မင်းမိုင်းရိုင်းရတော့ကမင်းလေးတယောက်ကိုတော့နှိမ့်ဆက်နေအောင်မင်းမရှက်ဘူးလားကွာမင်းဗုဒ္ဓဘာသာဘာမှလူရောဟုတ်ရလားလူကမွေးတာဟုတ်ရလားကွာကျောက်ကလူကမွေးထားတာအခုခွဲတိုက်ပေါက်နေခွဲတိုက်ပေါက်နေလေခွဲတိုက်ပေါက်နေလေတာဟောတာအကြီးရောခဏလားကြုံပြောထားဘူးနော်ဒီရွယ်သွားပြန်မပေါက်တော့ဦးတော့မလုပ်ပါနဲ့မခွဲချင်းမလုပ်ပါနဲ့မလုပ်ပါနဲ့အားလုံးဝမင်္ဂလာခင်ဗျာကျွန်တော်ကတော့ဒီကောဒလာမင်းကြီးအိမ်မက်16ချက်ကိုရိုက်ခုပုံဖွားတဲ့တေးဥဆောင်ဒါရိုက်တာဇော်ထုတ်ဖြစ်ပါတယ်ကျွန်တော်ဒီကားကိုရိုက်တဲ့ရွေချက်ကတော့ဂျပန်ခေတ်မှာကြုံတွေ့ရတဲ့အဖြစ်ဆိုးစနစ်ဆိုးအဲစနစ်ဆိုးရနေပြီးတော့ရုံထားဖို့တဲ့ရွေချက်ကလေးနဲ့ရိုက်ခုခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီကားလေးကိုအတတ်နိုင်ဆုံးစူးစမ်းပြီးတော့ရိုက်ခုပေးထားပါတယ်ဒါပေမဲ့လူဆိုတာအမားရုံနဲ့မကင်းလေတော့အမားတွေလည်းပါမှာပါအဲ့အမားတွေကိုမြစ်တာရှည်ထားပြီးတော့နားလည်ပေးကြပါလို့ကျွန်တော်ဒီနေရာတော့တောင်းပန်ပါတယ်ခင်ဗျာ